ကြောင်တရာကြီးပတ်သွားပါပြီ။စောနာလေးတွေမှာလာရိုက်တော့ကတရာကြီးမြုပ်တော့မှရှိသေးတယ်။အခုတော့ကျွန်တော်တို့ရဲ့ကြည်တောင်းကာယဝင်တရာကြီးပတ်သွားပါပြီလို့။အေးနေခွင်းနောက်တရာကြီးပတ်သွားပါပြီ။ခြေလည်းမြုပ်ပြီးတော့ခြေလုံးမှာစောနာလာရိုက်တော့ကမနဲ့တော့ကလာရိုက်တော့ကတရာကြီးမြုပ်တာပဲရှိသေးပါတယ်။အခုတော့တရာကြီးကိုပတ်သွားပါပြီ။ကြည့်တော့တိခွင်းတော့တရားကြီးပသွားပြီဟိုဘက်ကတဲတွေလည်းမြုပ်ကုန်ခါရဝင်းဘက်ကအိမ်တွေလည်းမြုပ်နေပါတယ်ကြည့်တော့မနေ့ကလာရိုက်တော့မှတရားရေမြုပ်ရုံပဲရှိသေးတယ်သမီးမနေ့ကလာရိုက်တာလေအစောကြီးရေမြုပ်ရုံပဲရှိသေးတယ်လို့ကဘုရားတင်တာပြုတ်လိုက်အခုတက်မှပြုတ်ပါวะနော်ဒါသေးကျွန်တော်နာတော့အရေးน้องอ่ะမြုပ်နေဦးလေးပဲရှိတယ်ဟိုလိုလေးပဲရှိတယ်ဟုတ်တယ်အာကြည့်ပါဦးမနေ့ကတင်နေ17ရက်နေ့တည်းတင်ကြည့်ပါဦးမနေ့ကလာတော့တရားကြီးမြုပ်ရုံလေးပဲရှိသေးတယ်အခုတော့ပါသွားပါပြီကြည်တောင်နေ့ခွန်းတော်တရားကြီးကြည်တောင်နဲ့တာယာဝင်းကူးတဲ့တရားကြီးပါသွားပြီဟုတ်အများကြီးဟုတ်တယ်နေတော့တဲ့ကြောင်းဟုတ်တယ်ကြီးအားများပြီးတော့လုံးဝမှမထိနိုင်တော့ပြီးခဲ့အခေါက်ပြီးခဲ့အခေါက်တော့အဲ့လောက်မဆိုးဒီအခေါက်ကတော်တော်ဆိုးသွားတာဟုတ်တယ်လို့အကွက်ကွက်ပက်တွေကရေတော့မျိုးရေပုံးလွှမ်းကုန်တာနော်ဘာဘာဟိုမှာကြည့်လိုက်ဘာဘာဟိုဘက်ကဟောလဲကြည့်လိုက်ရေပုံးလွှမ်းတယ်တော်တော်ရွတ်မြုပ်သွားဒီတစ်ခေါက်ရေတက်တာတော်တော်ဆိုးသွားပါတယ်သရားပါပတ်သွားတာဒီတစ်ခေါက်ရေတက်တာတော်တော်ရွတ်ဆိုးသွားပါတယ်သရားရောပါကုန်တာပြီးခဲ့အခေါက်ကတော့သရားမပါဘူးတော့မြေုံလေးပဲမြုပ်တာမနေ့တော့မနေ့သွားဘူးတရားတော့မနဲ့ဘူးပြီးခဲ့အခေါက်ကဒီတစ်ခေါက်ကတော့ဒီတစ်ခေါက်တော်တော်ရေကြီးချက်ကတော့တရားပါပါသွားတာဟုတ်ပါဘူးလူဆိုင်ပြီးနေပြီပါလို့အောက်မှာကြည်တောင်ရွာရဲ့ဟိုအောက်ဘက်ကကံစင်မင်သာတို့စင်မင်သာတို့ရှောင်းကန်းကြီးတို့စင်မင်ကြီးတို့အဲ့အောက်ဘက်ကရွာလေးတွေဂရုတစိုက်နေနေပါလို့ဘူးချိန်မှာရှောင်းသေးရင်ရှောင်းမှာတော့โอ้ชิชิเนี่ยจีรองตราอีป่าเลยสัวไม่ชื่อกูจ่อตลอดอยู่ชิรองตราอีป่าว่ะเด้ชิชิเนี่ยจีรองตราอีป่าเลยสัวไม่เก็บดีกว่าตะเกยอยู่ป่าว่ะเดี๋ยวจีล่ะไม่จีล่ะชิโอป้องมาตัวโหบกกวดเดียวกูมาอีเว้ยနေကလာရိုက်တော့ကလုံးဝရေသဒါပေါ်မှာပဲရှိသေးတယ်။သဒါမြုပ်ယုံပဲရှိတယ်။ဟိုကသဒါပါဦးပါသွားတယ်။အောက်ဖက်မှာနေတဲ့သူတွေကယူဆိုင်ကြပါလို့ကြည်တောင်ရွာလူငယ်ဘွဲတွေရောမိသက်တွေရောကဲဆယ်ရေးတွေရောအကုန်လုံးဒီဒီဇိုင်းနဲ့ကြည့်ပေးရကြရအောင်ဒါမှပါသွားတာချင်းဒီတစ်ခေါက်ရေးကြည့်ချက်ကတော့တော်တော်ရွတ်ကြည့်သွားတာဟိုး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 ဟို
ဒီတကားတော်များဝိုင်းတော့မြုပ်တာဒီတကားတော်တော်များရဲ့လို့မြုပ်တာအဲလို့ဟမ်ဟောဟောဘူးဒီတကားတော်တော်များတယ်ဒီတကားကအဲ့လောက်မဟုတ်ဘူးတော်တော်များသွားပါတယ်လို့ရေမြုပ်သွားတာကြီးတော်သလားဒီကွဲရောဒီချက်ချီရောကဲတဲ့ရေးတွေရောအုံလုံးပဲအိုင်းပဲရုပ်သွားပါပြီကြည်တော်သလားကြီးဒီတစ်ခါတော့ဟုတ်ပြီးခဲ့တို့ပြီးခဲ့ခောက်ကတဲ့ကိုတော်တော်များတော့ဟာအေးလို့တော်တော်များပါအေးလုံးမကျုံဘုဖက်ကန်တိုင်အောင်ဝင်းဆိုလို့ရှင်တော်တော်ကြီးကိုအာနေတော်တော်ကြီးကိုညုပ်တာပဲဒါနောက်တစ်ချိန်ညုပ်တာပါတိုင်အောင်ကြည်တော်နဲ့တာယာဝင်းတရားကြီးနောက်တစ်ချိန်ရောက်တာပါတေခွင်းတော်တရားကြီးနောက်တစ်ချိန်ခတ်ညို့သွားတာရေတွေတအားများပြီးတော့